มิงกะระบามิงกะระบามิงกะระบาสวัสดีค่ะไทยแลนด์ประเทศจีนมิงลาပါရှင်ဒီနေ့တစ်ချက်ပေးมาတော့ကမ္ဘောဒီးယားနိုင်ငံကိုရွှေ့ရှိရိုက်ကူကိုရောက်ရှိနေပိုင်တဲ့ကွေးရတဲ့တင်လေးပါပဲရှင် ပိုင်ကွန်ကတော့မေလာဆစ်ရှိရနေမှာကမ္ဘောဒီးယားနိုင်ငံကိုရွှေ့ပောင်ရုပ်ရှင်ရဲ့ကူကိုတွေ့ဒုတိယအကြိမ်ရောက်ရှိနေရဖြစ်ပါတယ်ရွှေ့ပောင်ရုပ်ရှင်မှာတော့ကမ္ဘောဒီးယားမင်းသားမင်းမယူနဲ့အတူထိုင်းနိုင်ငံကြီးဟာတာတေယုဆောင်ဖီတူကီလေးပါဝင်လာတာတွေ့ရပါတယ်ဆီယမ်ပင်စီကတော့ကမ္ဘောဒီးယားနိုင်ငံကိုရွှေ့ရှိနေရတဲ့ဗျာနဲ့သူမပုံပါတဲ့တိရှိအင်ဂျီလေးတွေကိုလည်းအမှတ
နဲ့ဟာတာဗီဒီယိုဖိုင်လေးတချို့ကိုလည်းဝင်ရပေးလိုက်ရပါတယ်ရှင်ဆောဒီကာဆောဒီကာမင်္ဂလာပါမင်္ဂလာပါနာဟဲလိုဟဲလိုဟဲလို Very good bye Mama Mama thank youThank you. Ah, yeah. Thank you. Thank you. Thank you. Hello. Hello. Very good, bye. One more. One more. Thank you. Thank you.No, Q. Q. Ah, yeah. Q. Thank you. No, no. Thank you. Thank you. Oh.